မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့ပူတာအိုဒေသခံတဦးရဲ့ပေးစာကိုအရင်ဆုံးတင်ပြပါမယ်။တချင်းပြည်နယ်ပူတာအိုမြို့နယ်မှာလမ်းပိတ်ထားလို့ဒေသခံတွေအရန်ဒုက္ခရောက်နေပါတယ် RFA ရေ။တချို့ကအမှနစ်ကစိုက်ထားတဲ့ဆန်စပါးရှိသေးပေမဲ့တချို့ကတော့စားစရာမရှိကြတော့ပါဘူး။မြစ်ကြီးနားဘက်မှာဆွေမျိုးရှိတဲ့သူတွေကအဲ့ဒီမှာသွားနေလို့ရပေမဲ့ဘဲမှသွားလို့မရတဲ့သူတွေအရန်ကိုဒုက္ခရောက်နေကြပါတယ်။တကယ်ဆိုရင်ဒီနှစ်ကလေးလပိုင်းမှာလဲထွန်ရမှာပါ။အခုက၅လပိုင်းတည်းကိုရောက်လာပြီမဲ့လဲမထွန်ရသေးပါဘူး။ကျမတို့ဒေသခံတွေအရန်အခက်အခဲဖြစ်ပြီးတော့ဒုက္ခတွေရောက်နေလို့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လမ်းကြောင်းတွေကိုတလား၂လလောက်ဖွင့်ပေးဖို့တောင်းဆိုပါရစေ။အဲ့တော့မှပဲလဲထွန်ဖို့73စီဝယ်ပြီးတော့နောက်နှစ်အတွက်စပါးဆိုင်လို့ရမှာပါဆိုပြီးတော့ပေးဖို့လာတာပါရှင်။အခုဆက်ပြီးတော့ရခိုင်ပြည်နယ်ကပေးစာကိုတင်ပြပါအောင်မယ်။ရခိုင်ပြည်နယ်စစ်တွေမြို့ဒညဝတီရပ်ကွက်မှာအိမ်တွေကိုပစ်ပြီးစစ်ဆောင်သွားကြသူတွေရဲ့လူမရှိတဲ့အိမ်တွေရှိပါတယ်။အဲ့ဒီအိမ်တွေကိုရက်ွက်ထဲမှာကြံခဲ့တဲ့သူတချို့ကဝင်ရောက်ဖြိုဖျက်ပြီးတော့အိမ်ထောင်ပြည်ပေါ်ကတွေအိမ်ထဲမှာရှိတာတွေကိုယူနေကြပါတယ်တဲ့။ဒီလိုတွေလုပ်နေတာကြောင့်စစ်ဆောင်သွားသူတွေနေရက်ပြန်လာရင်အခက်အခဲတွေ့တော့မှာပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ချစ်တီရောက်ရောက်အရေးယူပေးစီခြင်းပါတယ်ဆိုပြီးပြောပို့လာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့ Signal ဖုန်းနံပါတ်239-2352-1ကနေပဲဖြစ်ဖြစ် RFA Burmese ရဲ့ Facebook Messenger ကပဲဖြစ်ဖြစ်ပေးပို့လို့ရပါတယ်။ email ကတဆင်ပေးပို့ချင်တယ်ဆိုရင်တော့ rfa.burmese@gmail.com ကိုပေးပို့လို့ရပါတယ်ခင်ဗျာ။အခုတခါတော့မကွေးမျိုးကအားကစားသမားတွေရဲ့ပေးစာကိုတင်ပြကြပါမယ်။မကွေးမျိုးမိုးလုံလေးလုံးခရိုင်အားကစားခန်းမပတ်လည်မှာရှိတဲ့တိုက်ခန်းတွေကဒီအားကစားခန်းမဘေးကမြေလွတ်တွေပေါ်မှာအလုသမားအဆောက်အဦတွေတိုးချဲ့တာရေကန်တွေစောက်တာဆက်ရည်တွင်တူးတာတွေလုပ်နေကြပါတယ်။စားသောက်ဆိုင်ကြီးတွေကလည်းမီးဖို့ကြီးတွေအခိုင်အမာစောက်ပြီးတော့ကြော်လော်ရောင်းချနေကြပါတယ်။အခုဆိုရင်ခမ်းမဘေးမှာမြေလွတ်မကြံတလောက်ဖြစ်နေပါပြီ။ခမ်းမထဲမှာလည်းအညစ်အကြေးနဲ့အကြော်အလော်နဲ့စတဲ့ဒီအနံ့ပေါင်းစုံလုံထွေးနန်းစော်နေတာကြောင့်အားကစားသမားတွေကျန်းမာရေးနဲ့မညီညွတ်နိုင်တော့ပါဘူး။ဒီလိုဖြစ်နေတာတွေကထင်သာမြင်သာရှိနေပါရဲ့။မကွေးခရိုင်အားကစားဌာနတာဝန်ရှိသူတွေကဘာကြောင့်ရင်ငုံနှုတ်ပိတ်နေနေကြတာပါလဲဒီကိစ္စနဲ့ပတ်သက်ပြီးတော့အထက်အဆင့်ဆင့်ကတာဝန်ရှိသူတွေလိုအပ်သလိုဆောင်ရွက်ပေးနိုင်ဖို့တင်ပြအပ်ပါတယ်ဆိုပြီးပေးပို့လာတာပါရှင်အခုဆက်ပြီးတော့ရန်ကုန်လှိုင်သာယာကပေးစာကိုတင်ပြပါမယ်ဒီလှိုင်သာယာဘက်မှာဘူးကွန်တွေဝယ်တဲ့ဆိုင်တွေကိုစစ်သားနဲ့ရဲတွေကပတ်စံတောင်းနေလို့ပါဆိုပြီးတော့ပေးပို့လာတာပါသူတို့ကတနေ့ကို3ခေါက်လောက်လာပြီးတော့တစ်ခါလာရင်ကျပ်ငွေ5,000တောင်းပါတယ်တဲ့နေပြည်တော်သွားဖို့ဆိုပြီးတော့လမ်းစရိတ်လာတောင်းတဲ့ရဲလဲရှိပါတယ်။ကျွန်တော်တို့မှစားရတယ်မရှိပဲပေးနေရတာကြောင့်တာဝန်ရှိသူတွေသိအောင်ပြောပေးစီခြင်းပါတယ်ဆိုပြီးပေးပို့လာတာပါရှင်။ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကစာရီမှာပေးပို့သူတွေရဲ့လုံခြုံရေးအရာနာမည်တွေကိုမဖော်ပြဘဲတင်ပြခဲ့တာပါရှင်။နောက်တစ်ပတ်မှလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်။